ရန်ကုန်တိုင်းတကူမြို့သစ်တောင်ပိုင်း၄000ခန့်ရပ်ကမြမသားကောင်းအိမ်ယာလို့ခေါ်တဲ့စစ်မှုထမ်းအောင်အိမ်ယာကိုအာနာသိန်းစစ်ကောင်းဆောင်မင်းအောင်လှိုင်ရဲ့ညွှန်ကြားမှုနဲ့2018ခုနှစ်မှာစတင်တည်ဆောက်ခဲ့တာ2021နှစ်ကုန်ပိုင်းမှာပြီးစီးခဲ့ပါတယ်ဒီအိမ်ယာဟာစစ်မှုထမ်းအောင်အိမ်ယာလို့ဆိုပေမဲ့နေထိုင်သူအများစုကတိုက်ပွဲဝင်ရင်ကြာဆုံးသွားတဲ့စစ်သားတွေရဲ့ဇနီးမယားတွေအများဆုံးနေထိုင်ကြတာကြောင့်မုတ်ဆိုးမှအိမ်ယာလို့သာမြန်မာစစ်တပ်အတိုင်းဝိုင်းကခေါ်ကြပါတယ်တိုက်ခန်းပေါင်း2000နီးပါးရှိတဲ့ဒီအိမ်ယာကိုတိုက်ပွဲကြစစ်သားတွေရဲ့ဇနီးမယားတွေနဲ့မိသားစုဝင်တွေတတုပ်ပြီးတတုပ်ရောက်လာရကနေအခုဆိုအခန်းလွတ်မရှိတဲ့လောက်ဖြစ်သွားပြီလို့ဒီအိမ်ယာမှာနေထိုင်တဲ့အသက်30ကျော်အရွယ်တိုက်ပွဲကြဘူကြီးရဲ့အမျိုးသမီးကပြောပါတယ်သူခင်မောဘူကြီးအဆင့်ရှိသူဟာဒီနေ့အစောပိုင်းကကြရပြည်နယ်တိုက်ပွဲတစ်ခုမှာကြာဆုံးသွားတာကြောင့်စစ်တမ်းရကနေထွက်ပြီးဒီမုတ်ဆိုးမအိမ်ယာကိုပြောင်းရွှေ့နေထိုင်ခွင့်ရခဲ့ပါတယ်။သူရောက်သွားတဲ့အခါမှာသူ့လိုဘဝတူအမျိုးသမီးတွေနဲ့မိသားစုဝင်တွေအများပြားတွေ့ရပြီးတော့ဒီအိမ်ယာဝင်ရဲ့အကျယ်ဟာရက်ွက်ကြီးနှစ်ခုစာလောက်ထိရှိတယ်လို့သူကပြောပါတယ်။ဒီအိမ်ယာမှာနှကန်းတွဲ6ထပ်တိုက်နဲ့၄ကန်းတွဲ6ထပ်တိုက်ပုံစံ2မျိုးတိဆောက်ထားတဲ့တိုက်အလုံးကြီးစုစုပေါင်း84လုံးရှိပါတယ်။ခရမ်းရောင်နဲ့အဖြူရောင်ဆက်ထားတဲ့တိုက်ခန်းတွဲတွေမှာအကြီးတန်းအဆင့်မိသားစုဝင်တွေနေထိုင်ကြပြီးတော့အရာရှိငယ်နဲ့အခြားဆင့်မိသားစုဝင်တွေကစစ်စိမ်းရောင်နဲ့အဖြူရောင်ဆက်ထားတဲ့တိုက်ခန်းတွဲတွေမှာနေထိုင်ရတာဖြစ်ပါတယ်။ယခုခါမှာတော့ဒီတိုက်ခန်းအားလုံးမှာလူပြည့်နေပြီဖြစ်တယ်လို့မြမသားကောင်းအိယာကိုလွန်ခဲ့တဲ့တနှစ်ကျော်ကလေးကပြောင်းရွှေ့နေထိုင်ခဲ့တဲ့အသက်50ကျော်အရွယ်အမျိုးသမီးကပြောပါတယ်။မြမသားကောင်းစစ်မှုထမ်းအိယာမှာနေထိုင်ခွင့်ကိုတိုက်ပွဲကြသူတွေရဲ့မိသားစုဝင်တွေဒဏ်ရာရအနာပေးခံရသူတွေနဲ့တပ်ပြစ်ပင်စင်စားတွေရှောက်ထားခွင့်ရှိပါတယ်။ရှောက်ထားသူတွေကိုတပ်ဆိုင်ရာတိုင်းစစ်ဌာနချုပ်နဲ့စစ်ထောက်ချုပ်ရုံးကစီစစ်ရွေးချယ်ပြီးတိုက်ပွဲကြသူတွေနဲ့ဒဏ်ရာရအနာပေးခံရသူတွေရဲ့မိသားစုဝင်တွေကိုဦးစားပေးနေခွင့်ပေးလို့ရှိတယ်လို့တပ်တွင်းသတင်းအရင်းမြစ်တွေကပြောပါတယ်။ဒီနှစ်ဇူလိုင်လအထိစစ်မှုထမ်းအောင်တွေမြမသားကောင်းအိမ်ယာကိုပြောင်းရွှေ့နေထိုင်ကြတာကိုတော့ရှိခဲ့ပါပြီ။သူတို့အတွက်အိမ်ခန်းလွှဲပြောင်းပေးအပ်ပွဲကိုရန်ကုန်တိုင်းစစ်ဌာနချုပ်ရဲ့တိုင်မူဗိုလ်ချုပ်ဇော်ဟင်းကဇူလိုင်လထဲမှာကျင်းပပေးခဲ့ပါတယ်။ယခုဆိုရန်ကုန်ကမြမသားကောင်းအိမ်ယာမှာလိုပဲမန္တလေးပသိမ်ကြီးမြို့နယ်မဲကင်းကုန်းကျေးရွာအနီးကစစ်မှုထမ်းအောင်အိမ်ယာမှာလဲအာဏာသိမ်းပြီးတဲ့နောက်မှာပြောင်းရွှေ့နေထိုင်ကြသူတွေတဖြည်းဖြည်းများလာတယ်လို့စစ်မှုထမ်းအောင်အတိုင်းဝိုင်းကပြောကြပါတယ်။2022ခုနှစ်ဩဂုတ်လ24ရက်နေ့မှာဒီအရာကိုပြောင်းရွှေ့လာတဲ့စစ်မှုထမ်းအောင်မိသားစုတွေစီအိမ်ကန်းလွှဲပြောင်းပေးအပ်ပွဲကိုအလဲပိုင်းတိုင်းစစ်ဌာနချုပ်တိုင်မူဗိုလ်ချုပ်ကိုကိုဦးကပြုလုပ်ခဲ့ပါတယ်။အလားတူမကွေးလက်တက်နောက်ကျောကစစ်မှုထမ်းအောင်အိမ်ယာနဲ့နေပြီးတော့ပုံမှန်တီတီမျိုးနယ်ကစစ်မှုထမ်းအောင်အိမ်ယာတွေကိုလည်းအာဏာသိမ်းပြီးတဲ့နောက်တိုက်ပွဲကြစစ်သူတွေရဲ့မိသားစုဝင်တွေရောက်လာကြတာများတယ်လို့ဒီစစ်မှုထမ်းအောင်အိမ်ယာတွေမှာနေထိုင်တဲ့သတင်းရင်းမြစ်တချို့ကပြောပါတယ်။စစ်မှုထမ်းအောင်အိမ်ယာတွေကိုအခုလိုပြောင်းရွှေ့နေထိုင်သူများလာတာဟာလက်ရှိဖြစ်နေတဲ့တိုက်ပွဲတွေမှာထိခိုက်သေးဆုံးမှုများလာတာကိုထင်သာမြင်သာဖြစ်စေတယ်လို့မြန်မာစစ်တပ်မှာနှစ်20ကြာတာဝန်ထမ်းဆောင်ခဲ့တဲ့စီရီယံဗိုလ်ကြီးဇင်ယောကပြောပါတယ်။အာဏာသိမ်းပြီးနောက်တိုက်ပြည်အနှံ့တိုက်ပွဲတွေမှာစစ်ကောင်စီတပ်သားတွေတနေ့ကို15ဦးလောက်သေဆုံးနေတယ်လို့မြန်မာနိုင်ငံမှာတာဝန်ထမ်းဆောင်နေတဲ့တန်တမန်တချို့ကလည်းခံမှန်းကြပါတယ်။ဒီနှုံးတိုင်းဆိုရင်တနစ်ကိုတက်သား9500ဒီပါနှုံးနဲ့အင်အားပြုံးတိနေတာဖြစ်ပြီးဒီပမာဏဟာတံပရော်နေမှာအင်အားပြလိရှိတဲ့စစ်တီအင်အား8000ရဲ့ထက်ဝက်ကျော်ရှိတယ်လို့နေကီအေရှားသတင်းဌာနကဒီနေ့မလထုတ်ဆောင်မှာတွက်ချက်ဖော်ပြပါဗျ။ကြာဆုံးသူတွေနဲ့ဒဏ်ရာရသူတွေရဲ့မိသားစုဝင်တိုင်းဟာစစ်မှုထမ်းအောင်အင်အားတွေမှာနေထိုင်ခွင့်ကိုရှောက်လို့ရတယ်ဆိုပေမဲ့နေခွင့်ရတယ်မရတယ်ကအထက်အရာရှိတွေနဲ့ဤစားမှုအတိုင်းတာပေါ်မူတည်သေးတယ်လို့အလေပိုင်းတိုင်းစစ်ဌာနချုပ်ရဲ့တည်ရင်တစ်ခုကနေတိုက်ပွဲဝင်ရင်ကြသွားတဲ့အရာရှိရဲ့မိသားစုဝင်တူကပြောပါတယ်။နေခွင့်ရသွားတဲ့သူတွေဟာတားဆင်မြေဆက်နေခွင့်ရှိပြီးအခန်းတွေကိုတော့ပြန်ရောင်းခွင့်မရှိပါဘူး။အခန်းကအဖြစ်လာစဉ်ပေးသွင်းရတာရှိပေမဲ့လေပြင်ပကပုံမှန်အိမ်ငှားကနှုံးနေတဲ့အင်မတန်တက်တာတဲ့ဝေကျက်တောင်းကနန်းသာပေးသွင်းရတာဖြစ်ပါတယ်။ယခုဆိုအခန်း2000ကျော်ရှိတဲ့ရန်ကုန်ကမြမသားကောင်းစစ်မှုထမ်းအောင်အိမ်ယာမှာအခန်းလို့မရှိအောင်ကိုလူပြစ်သွားတာကြောင့်နေခွင့်ရာကြီးတင်ထားတဲ့ရှောက်လွှာတွေအပုံလိုက်ရှိသေးတယ်လို့ရန်ကုန်တိုင်းမှာတာဝန်ထမ်းဆောင်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တို့ကပြောပါတယ်စစ်ကောင်းဆောင်မင်းအောင်လှိုင်ကိုယ်တိုင်လဲဒ
ဒီမြမတာကောင်စစ်မှုထမ်းအောင်အိမ်ယာကို2021ခုနှစ်နှစ်ကုန်ပိုင်းမှာပထမအကြိမ်2022ခုနှစ်မေလ26ရက်နေ့မှာဒုတိယအကြိမ်လာရောက်ခဲ့ပြီးထပ်မံတိုးချဲ့ဆောက်လုပ်ဖို့သူ့လက်အောက်ကအရာရှိတွေကိုညွှန်ကြားခဲ့ပါတယ်